ဟိုတယ်မန်လေးကဝန်ထမ်းတအူးထံကနေပိုးတွေးရှိတာကနေစတင်ပြီးအခုစုစုပေါင်းပိုးတွေးရှိသူ25ဦးထိရှိလာပြီဖြစ်ပါတယ်။ဒီကနေ့မနက်ထုတ်ပြန်ချက်မှာဟိုတယ်မန်လေးကပိုးတွေးလူနာ၄နေဆက်ဆက်ပြီးထပ်မံပြီးပိုးတွေးရှိသူ2ဦးတိုးလာတာဖြစ်ပါတယ်။ဟိုတယ်မန်လေးကဝန်ထမ်း130ဦးကိုစစ်ဆေးခဲ့ရမှာ25ဦးမှာတော့ကိုဗစ်19တွေ့ရပြီးကျန်တဲ့105ဦးကတော့မတွေ့ရှိရဘူးလို့မဟာအမြင်မြို့နယ်အုပ်ချုပ်ရေးမှူးဦးနိုင်ဝင်းကပြောပါတယ်။ ထပ်မံပြီးဆက်ဆက်တဲ့26ဦးကိုလည်းစစ်ဆေးဖို့ကြံရှိနေတယ်လို့သိရပါဗျ။အခုပိုးတွဲလူနာတွေဟာပြင်ပမှနေထိုင်တာမျိုးမဟုတ်ပဲဟိုတယ်အဆောင်မှာနေထိုင်သူတွေဖြစ်လို့မိသားစုဝင်တဲ့အခြားသူတွေကိုထီတွေးခဲ့တာမရှိဘူးလို့အုပ်ချုပ်ရေးမှူးကပြောပါဗျ။ကျမကြီးဝင်းကြီးဌာနရဲ့ဒီကနေ့နဲ့ထုတ်ပြန်ချက်မှာမန်လီဓာခွဲမှုဆိုင်ရာဌာနကစစ်ဆေးမှုမှာ455ခုရှိပြီး73ဦးကတော့ပိုးတွဲရှိခဲ့တယ်လို့ထုတ်ပြန်ထားပါဗျ။ မန္တလေးတိုင်းမှာစတေမာလာ၂၃ရဲ့ညပိုင်းကထုတ်ပြန်ချက်တွေအပါအဝင်ပိုးတွစ်လူနာအည်အွတ်ဟာ၄၀၀ကျော်သွားပြီဖြစ်ပါတယ်